ဆယ်နိုင်တော်လေးအစီအစဉ်မှာကြိုဆိုလိုက်ပါတယ်။ဒီအပတ်မှာတော့မြောက်ကိုရီးယားရဲ့အကြောင်းမှတ်ဖွယ်အပြစ်ပေးနည်းများအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ကမ္ဘာပေါ်မှာတိကျအဖြစ်ဆုံးနဲ့အနှစ်ဝက်ဆုံးနိုင်ငံမှာမြောက်ကိုရီးယားနိုင်ငံပဲဖြစ်ပါတယ်။အဲ့ဒါအပြင်တင်းကျပ်တဲ့ဥပဒေများနဲ့စီမင်းစည်းကမ်းများထုတ်ပြန်ထားတဲ့နိုင်ငံအဖြစ်လည်းလူသိများလာပါတယ်။လက်ရှိမြောက်ကိုရီးယားကောင်းဆောင်ကင်ဂျွန်အန်းကလည်းသူ့အဖိုးနဲ့ဖခင်လိုမျိုးသဘောထားသင်းမာပြီးအပြစ်ရှိသူတွေကိုပြင်းထန်တဲ့အပြစ်ပေးနည်းများနဲ့အေးအေးယူနေရှိသောသတင်းများကလည်းထွက်ပေါ်လျက်ရှိပါတယ်။အဲဒါကြောင့်မြောက်ကိုရီးယားနိုင်ငံရဲ့ထိတ်လန့်ဖွယ်ကောင်းနဲ့ရက်ဆက်တဲ့အပြစ်ပေးနည်းတွေကတချို့ကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။လင်းပြစ်တနနဲ့ပြစ်ခတ်ကွမြင့်ခြင်းမြောက်ကိုရီးယားအစိုးရကဉာဏ်ရုပ်ရှင်များရိုက်ကူးခဲ့ကြောင်းစွပ်စွဲခံခဲ့ရတယ်။လူပညာရှင်ဆက်တယောက်ကိုဘောလုံးကွင်းထဲမှာလင်းပြစ်တနတ်များနဲ့ပြစ်ခတ်ကွပ်မြက်ခဲ့မှုကြောင့်မြောက်ကိုရီးယားပြည်ပသူဖြစ်တဲ့ဟီယွန်လင်က2019ခုနှစ်မှာပြောကြားခဲ့ပါတယ်။သူကအဲ့ဒီမြင်ကွင်းကိုမကြည့်ကျင်ပေမဲ့လေမကြည့်မနေရဆိုတဲ့အထက်ကမင်းအရာကြည့်ခဲ့ရတယ်လို့လည်းပြောပါတယ်။အဲ့ဒီလိုမျိုးလင်းပြစ်တနတ်များနဲ့ပြစ်ခတ်ကွပ်မြက်ခံရသူများကခန္ဓာကိုယ်များတသားစီဖြစ်သွားခဲ့ပြီ။အဲ့ဒီခန္ဓာကိုယ်အပိုင်းအစများပေါ့။တင်ကားများနဲ့ထတ်ကြိတ်ခဲ့ကြောင်းဟီယွန်လင်ကပြောကြခဲ့ပါတယ်။တနပ်ပြစ်တက်ဖွဲ့နဲ့ပြစ်ခတ်ကွက်မြတ်ပြီးခွေးစာကြွေခြင်းကင်ညောဝန်ကသူ့ရဲ့အစိုးရအဖွဲ့တွေကရရှိတော်တော်များများကိုတနပ်ပြစ်တက်ဖွဲ့နဲ့ပြစ်ခတ်ကွက်မြတ်ပြီးခွေးစာကြွေနေရှိကြောင်းဆွဆွဲခံထားရသူဖြစ်ပါတယ်။ကမ်ကသူ့အတော်လဲလက်ထပ်ထားတယ်သူဦးလေးဖြစ်သူဂျန်ဆောင်ဟန်ကိုအကျဉ်ပြတ်ချသားမှုစွဲချက်များကြောင်း2013ခုနှစ်ဒီဇင်ဘာလကတေတံပြစ်တပ်ဖွဲ့နဲ့ပြစ်ခတ်ကွပ်မြက်ခဲ့ပြီးရုပ်အလောင်းကိုခွေးစာကျွေးပြစ်ခဲ့တယ်ဆိုတဲ့သတင်းများလည်းထွက်ပေါ်လာခဲ့ပါတယ်။အစိုက်ခတ်ခြင်းတရားဝင်ထုတ်ပြန်ခဲ့တဲ့သတင်းတွေအရဂျန်ဆောင်ဟန်ရဲ့ဇနီးဖြစ်သူကင်ယုံဟန်ကအသက်68နှစ်အရွယ်လိုဝင်ဘာလထဲမှာတည်ဆုံးခဲ့ပါတယ်။ရောက်ကိုရီးယားပြည်ပသူဦးရဲ့အဆိုအရကင်ယုံဟန်ကသူ့ခင်မုံအသက်ခံခဲ့ရတာနဲ့ပတ်သက်ပြီးကင်ဂျုံအန်နဲ့စကားများခဲ့တယ်လို့သိရပါတယ်။အဲဒီလောက်ကင်ကသူ့အတော်ကိုအစိတ်ခတ်တက်ရန်နဲ့သူ့အတော်ရဲ့မိသားစုဝင်ခုနှစ်ဦးကိုလည်းတပ်ပစ်ဖို့အမိန်ပေးခဲ့ကြောင်းမြောက်ကိုရီးယားပြည်ပသူဦးကပြောပါတယ်။မိသားနဲ့မိရှိုးကွက်မြင့်ချင်း2014ခုနှစ်ကလည်းမြောက်ကိုရီးယားပြည်သူ့လုံခြုံရေးဝန်ကြီးဌာနလက်ထောက်ဝန်ကြီးတဦးဖြစ်သူအိုဆောင်ဟွန်ကမိသားနဲ့မိရှိုးကွက်မြက်ခံခဲ့ရကြောင်းသတင်းများထွက်ပေါ်ခဲ့ပါတယ်။ကင်ကအိုဆာဟွန်းကိုပုဂ္ဂိုလ်ရေးအရာမုံသိမှုတသက်နဲ့ကွမျက်ရံအမိန်ချခဲ့ခြင်းဖြစ်တယ်လို့လေမြောက်ကိုရီးယားပြည်ပြည်သူဖြစ်သူကန်ချွဲဟွန်ကပြောကြားခဲ့ပါတယ်။လေစိတ်မှာအစိတ်ခတ်ခြင်းအဲ့ဒါအပြင်ကင်ကသူ့အကိုဖြစ်သူကင်ဂျုံနန်ကို2019ခုနှစ်ဖေဖော်ဝါရီ23ရက်ကမလေးရှားနိုင်ငံကွာလာလမ်ပူးနိုင်ငံတကာလေစိတ်မှာအာယုံရောထိခိုက်ပျက်စီးစေတဲ့အစိတ်နဲ့လုံခြံတပ်ဖြတ်ခဲ့ကြောင်းဆွဆွဲခံခဲ့ရပါတယ်။အဲ့ဒီဖြစ်စဉ်မှာကင်ကသူ့အကိုဖြစ်သူကင်ဂျုံနန်ကိုလောက်ချံဖို့အမိန်ပေးခဲ့တယ်လို့လည်းယူဆချက်များထွက်ပေါ်ခဲ့ပေမဲ့လည်းတပ်တွေအထောက်အထားတော့မပြသနိုင်ခဲ့ပါဘူး။အဲ့ဒီဖြစ်စဉ်မှာတန်တရားဖြစ်ပေါ်တဲ့အမျိုးသမီးနှစ်ဦးဖမ်းဆီးခံခဲ့ရပေမဲ့လည်းအရေးယူမခံရဘဲမကြမီအချိန်အသွင်းပြန်လည်လွတ်မြောက်ခဲ့ပါတယ်။ဒီအပတ်တင်ဆက်ပေးခဲ့တာကတော့မြောက်ကိုရီးယားရဲ့ကြောက်မတ်ဖွယ်အပြစ်ပေးနည်းများအကြောင်းကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။နောက်အပတ်ဒီမှာလေစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုဆက်လက်တင်ဆက်ပေးသွားပါဦးမယ်။